ကောဇာတကရေ1380ပြည့်နှစ်ပြာတုလာပြည့်ကျော်12ရက်ခရစ်နှစ်2009ခုနှစ်ဇန်နဝါရီလ22ရက်ဇာတာပတိနေ့မနက်ဖြန်ကြရင်တပည့်တော်တပည့်တော်ရန်ကုန်ဘက်ခီးသွားစရာရှိတယ်ခီးသွားတာတော့မနစ်ကလေးကပင့်ထားတဲ့ခီးစဉ်လေးရှိတဲ့တကြောင်နောက်ထပ်ဒီစာကြည့်တဲ့ကိစ္စအတွက်ဒီတော့ပါရဂူစာရေးဆရာကြီးပါရဂူရဲ့ရှန်တိနိကေတန်ဆိုတဲ့စာကြည့်တဲ့ကိုလည်းပဲအဓိကအဖြစ်နည်းနည်းလေးလေ့လာကြည့်ခြင်းလဲ။ကျောင်းဝင်လည်းပဲရေးစကြပြီးသွားပြီးစာဥစာတန်းကိစ္စလေးတွေပဲကြံနေတယ်။အဲ့ဒီကိစ္စလည်းပါတယ်။နောက်ထပ်ဒီကထိန်ခင်းသွားတဲ့ပုဂ္ဂလိဘက်ကနာကိတန်ခံရတဲ့ဘက်ကလည်းပဲကြုံနာနဲ့တရားဟောပြပါအောင်ဆိုတော့သူတို့ဒုက္ခရောက်နေတဲ့အချိန်မှာကူညီခြင်းနဲ့စိတ်လေးရှိတဲ့နဲ့လက်ခံလိုက်တာပေါ့အဓိကကတော့မနစ်ကလက်ခံထားတာတော့စာကြည့်တဲ့ကိစ္စအတွက်စာကြည့်တဲ့လေ့လာခြင်းနဲ့ဆန္ဒရှိလို့ဒီစကားရင်တို့ရွာတကြီးတို့မန္လေးတက္ကသိုလ်တို့တို့တပြီးတော့ရောက်ပြီးပါပြီဒီစာကြည့်တဲ့လောကဓာတ်လည်းပဲတူရတူတန်ခါလောကမှာကြောင်းတိုက်လောကမှာစာကြည့်တဲ့ဆိုတာတွေကသိပြီးတော့ခင်မစားသေးဘူးအဲ့တော့တန်ခါလောကမှာဒီစာကြည့်တိုက်တစ်ခုရှိလို့ရှိရင်တန်ခါတွေကအလုံး TV တွေဘောလုံးပွဲတွေထိုက်တဲ့လောက်တော့ထိမ့်နေတာဖြစ်သွားမယ်စာအတွက်စာကြက်မှတ်ရတာစာကြည့်ရတာအတွက်တမာရီအားကောင်းသွားနိုင်တယ်နောက်ဆုံးမှာတော့အိမ်ကလေးရတယ်ပေါ့စာပေနဲ့ဆက်ပြီးတော့စာပေကိုဆွဲလန်းသွားတယ်ကောင်းတဲ့ဘက်ရောက်သွားတယ်ဆိုရင်ဒါတွေကအင်မတန်မှအကျိုးကျေးဇူးများတယ်လောဘဒေါသလည်းနည်းသွားနိုင်တယ်ဒါကြောင့်ဒီလိုသာသနာတော်မှာစာကြည့်တိုက်လေးတွေခစ်စားစေခြင်းလို့တပည့်တော်ဒါကောင်းကောင်းမွန်မွန်လေးလှုပ်ခြင်းတယ်ဒါကြောင့်လည်းလေလေလေလာခြင်းတာပေါ့အဲ့တော့တပည့်တော်ခီးသွားတဲ့အခါမှာထုံးစံတိုင်းပဲထူပြီးတော့ပါမမပြောလို့ပါဘူးအကြီးကြီးရဲ့တရားမျှတတဲ့အဆုံးအမစကားနားထောင်ဖို့ပဲတကယ်လို့တရားမျှတမှုမရှိဘူးလို့ထင်နေဆိုရင်လည်းပဲပြန်မပြောနဲ့တပည့်တော်ရောက်မှလာပြီးတော့လျှောက်ပါတပည့်တော်ရှင်းပေးမယ်မှိုင်းမှားတယ်မှိုင်းမှန်တယ်တပည့်တော်လှုပ်ပေးမယ်အဲ့တော့ဆရာသမားခရီးထွက်တဲ့အချိန်မှာဆရာသမားမရှိတာနဲ့ရှိတာနဲ့ဆိုရင်မရှိတဲ့အချိန်မှာပို့ပြီးတော့ဂယုဆိုင်တဲ့နဲ့တပည့်တော်တပည့်ကောင်းရဲ့သဘောဟာတာသမီဆိုလို့ရှိရင်လည်းပဲမိဘမရှိတဲ့အချိန်မှာပို့ပြီးတော့တတိထားရတယ်တာသမီကောင်းဆိုရင်လည်းမိဘမရှိတဲ့အချိန်မှာပို့ပြီးတော့ဘာဖြစ်တဲ့လဲဒီလိုပဲတပည့်ကောင်းဆိုလို့ရှိရင်လည်းဆရာသမားမရှိတဲ့အချိန်မှာပို့ပြီးတော့ဘာဖြစ်တယ်မလဲ။အဲဒါလေးတွေအလုံးတတိထားပြီးတော့စူးစမ်းလိုက်နာပေးပါ။နောက်တစ်ချက်ကဒီဆရာသမားရဲ့စကားကိုတရားမျှတတယ်ဆိုလို့ရှိရင်ဘာမှစောရကမတတ်ပါနဲ့။အဲခုနကပဲအကူစာချဥစဉ်တစ်ပါးကိုရင်တစ်ပါးနဲ့မြို့တော်ပေါ်တက်မှာဒီပြွက်စီပြုတ်စီပေါ့နော်ပြုတ်စီဘူးကုံလေးတွေတောက်တန်ကြလို့ခေါ်ပြီးတော့ပြောတယ်ဘုန်းကြီးဩဝါဒပေးထားတာပဲဘာလို့ဒါတွေကြောင်းထဲမှာဆော့နေရတာလဲနေတဲ့အခါကျတော့ကြောင်းတွင်းထဲမဟုတ်ပါဘူးတဲ့ကပြင်ဘက်ပါဒါမျိုးမလောက်အောင်ဆရာသမားရဲ့စကားတစ်ခုဟာမှန်ကန်တဲ့အကျိုးရှိတယ်ဆိုရင်ဘာမှစောရကတက်စရာမလိုပါဘူးတပည့်တော်ပြောခဲ့တယ်ဩဝါဒပေးခဲ့တယ်ဟာအတွင်းထဲမှာတော့မဆော့ကြနဲ့ဇင်းကျန်ဘက်မှာတော့ဆော့ကြလို့တပည့်တော်မပါပါဘူးတက္ကရာကမတွေကြောင်းလှူတာကသာသနာလုံးလှုပ်ဖို့လားဆော့ဖို့လားအလုံးဖြည့်ကြည့်ပါဒါလေးတခုငဲလိုက်လို့ချင်းကြောင်းထဲမှာမဆော့ပါနဲ့။အော်ကျဲအော်ကျဲကြီးတွေစကားလေးတွေထိမ့်ပေးပါ။မြတ်စွာဘုရားအင်မတန်နုညံ့ပါတယ်။ပေါ်ရီဆိုတဲ့ဂုံပုတ်ပါမြတ်စွာဘုရားရဲ့ဂုံပုတ်ပါ။အင်မတန်နုနယ်ပါတယ်။ဒါကြောင့်မို့စကားပြောတာမကြမ်းနဲ့။စောစောကအာမျိုးဆိုလို့ချင်းဆရာသမားဒီကြောင်းနေပေါ်မှာဒါမျိုးကိစ္စတွေဆော့တာမကြိုက်ဘူးဆိုရင်လိုက်နာလိုက်ပါ။ဟိုကြောင်းပြဒီကြောင်းပြဟုတ်တာလည်းမဟုတ်ပဲနဲ့ဒါမျိုးတွေကမကောင်း။နောက်ဆုံးတော့ဘာဖြစ်မလဲ။စိတ်ထဲမှာစင်ကြေတက်တက်တယ်ဆိုတဲ့ဟာကြီးကြံနေခဲ့လို့ရှိရင်မကောင်းဘူးပေါ့အဲ့ဒါမျိုးလေးတွေမဖြစ်အောင်စ조사ပေးပါတပည့်တော်ဖွင့်တင်တိုင်းခါတင်တိုင်းပြောထားတာပဲအဲ့တော့တပည့်တော်တို့ဒီနာယကတွေအနုနာယကတွေစာချတွေအားလုံးအရဟန်းတွေထိပေါ့ကိုရင်ကြီးတွေလည်းပဲတာမဏေကျော်ဖြေတာတွေဒါတွေဟာတိတ်ပြီးတော့အဆင်မြင့်နေပါတယ်အဲ့တော့စိတ်ထားလေးတွေကကိုယ့်ရဲ့ပုံဝန်းကျင်ကိုနေတဲ့အကြောင်းမှာတန်ရှင်းမှုဖြစ်အောင်ငါဘလို့ဥဆောင်မလဲတန်ရှင်းတော့ငါဘလို့သူတို့ကိုစီယုံမလဲမလိုက်နာတဲ့ပုဂ္ဂိုလ်ကိုလိုက်နာအောင်ငါဘလို့လုပ်မလဲဒီစိတ်ကလေးတွေနဲ့အမြဲတမ်းနေပေးပါအဲ့တော့ဒါမျိုးနေလို့ရှိရင်အလုံးမှာ
တို့မင်းကုန်တိပိတကတရာဆရာတော်ကြီးရဲ့စကားဩဝါဒလေးရှိတယ်ခံယူချက်လို့လည်းပြောရင်ပြောပေါ့တာဝန်သိသူမှာတာဝန်ရှိသည်တဲ့အားလုံးသုံးခေါက်ဆိုကြည့်ပါပြောင်းပြန်ပြန်လိုက်ရင်တာဝန်မသိရင်တာဝန်မရှိဘူးပေါ့ပြောင်းပြန်ပြန်လိုက်ရင်ဘယ်လိုပြန်မလဲဆိုကြည့်လိုက်အဲ့တော့တာဝန်မသိရင်ဘာမရှိဘူးတော့အဲ့တော့တာဝန်မရှိဘူးပေါ်ပေါ်ဆဆနေတယ်ဆိုလို့ရှိရင်ပြောင်းပြန်ပြန်ကြည့်လိုက်ရင်တာဝန်သိတဲ့စိတ်ရှိလို့လားမသိတဲ့စိတ်ရှိလို့လားမသိတဲ့စိတ်တွေကလွှမ်းနေတို့ဒါပဲတွားပြီးတော့ကောက်ချက်ရဒါကြောင့်မတို့ရတို့အကြီးတွေကလည်းပဲသင်္ကန်းတန်းတွေဆိုလို့ရှိရင်လည်းပဲစာကြည့်တိုက်ပဲလည်းပဲတပြီတော့ချိုးကြအောင်အားလုံးကုန်ကြခံပြီးတော့ဒီသင်္ကန်းတန်းကိစ္စကိုပဲတပြီတော့ရှိတဲ့နဝကံမာတွေနဲ့လှုပ်လိုက်တာတော်တော်ကုန်သွားပါတယ်ဒီ30သိန်းခန်းလောက်ထိသိန်း30ခန်းနီးပါးလောက်ထိရောက်သွားတယ်အဲ့တော့တပြီတော့ကဒါတွေတာဝန်ကြည့်အောင်လှုပ်ပေးရင်ရှင်ဖျားတို့ကလည်းနောက်ကနေပြီးတော့သူ့ချိန်နဲ့သူ့သင်္ကန်းကြီးတွေဘလို့ထားတယ်လေကျန်းတိုက်တဲ့သင်္ကန်းကြီးတွေတင်နေတယ်ဆိုလို့ရှိရင်ဒါဟာဘယ်သူလှမ်းတာလဲဒါလေးတွေသိအောင်လို့လှုပ်တဲ့ပါတယ်ဘာတိဘာသာသူ့လူကိုယ်လူဒါမျိုးနေတယ်ဆိုရင်တော့ရှင်ဘုရားတို့မှာတောင်းသိစိတ်တဲ့ကင်းသွားတယ်ကောင်းဆောင်ကောင်းမဖြစ်နိုင်ဘူးအဲ့ဒါလေးတွေထပ်ပြီးတော့တတိပေးပါတယ်ဒါကြောင့်မို့ဒီဆုံးခံပြန်သင်္ကန်းဆိုလို့ရှိရင်လည်းပဲချွေးချောက်ရင်မနှခင်းမှာရုပ်ပါဒီရေချိုးကန်းနေတယ်မှာလည်းပဲသင်္ကန်းလှမ်းစရာအပြင်ဘက်မှာရှိရတာနဲ့ဦးစားပေးလှမ်းရမယ့်နေရာရှိရတာနဲ့ဒီအတွင်းထဲတွင်လှမ်းတာဒါမျိုးမလုပ်ပါနဲ့တန်ရှင်းရေးလုပ်တဲ့နေဆိုရင်ဘယ်ဟာတွေဘလို့ဖြစ်နေသလဲအောက်ကလည်းပဲအကြီးတွေနဲ့တိုင်ပြီးဒါလေးကတော့ဘလို့လုပ်တဲ့နေအကြီးတွေကလည်းပဲအောက်ကပြောလိုက်ရင်ကိုယ်တိုင်လေ့လာပြီးတော့ဒါမျိုးလေးတွေဟုတ်တယ်ဘလို့လုပ်ရမလဲဒါမျိုးရှိမှကောင်းတယ်အဲ့ဒါဆိုလို့ချင်းဒီလိုတို့အချင်းချင်းမေတ္တာတွေရှက်နွယ်သွားတယ်အချင်းချင်းမေတ္တာရှက်နွယ်ပြီးတော့ကြောင်းကြစိတ်တဲ့ဝေယဝစ္စကုသိုလ်လေးတွေနဲ့ဆက်နွယ်သွားရင်ဒီကြောင်းတိုက်ဟာဘယ်ချိန်မှလာကြည့်ကြည့်ပေါ့ခုဆိုလို့ချင်းတည်တကူဆရာတော်တို့ဆိုရင်လည်းပဲတနေ့လေကအကြောင်းမှလာပြီးတော့တူရတို့စာဝါတက်တာတွေပါတွေရိုက်တယ်ဆိုရင်အကြောင်းပေါ်မှာလူကြီးတွေရဲ့မေတ္တာဘလောက်ရောက်တယ်လဲဒါတူရတို့ကဂုံယူသင့်တယ်အကြီးအကဲတွေရဲ့အင်မတန်မှသာသနာတော်မှာအကျိုးများနေတဲ့ဆရာတော်တွေရဲ့မေတ္တာရမှုဆိုတာမလွယ်ပါဘူးကိုကလှုပ်ယူတာလည်းမဟုတ်ဘူးဆရာတော်တွေရဲ့မေတ္တာကတူရတို့အကြောင်းမှာအရင်တကားလည်းပဲအမေရိကသွားကနေတော့ကဖျားဝတက်တာတွေပါတွေဒီအကြောင်းမှလာပြီးတော့ဒါရိုက်ပြီးတော့ဟိုကြတော့ရှင်းလင်းချက်တွေလှုပ်တယ်ခုလည်းပဲဆမ်းမြေအတွက်တပေါင်းလာအတွက်ဒီကြောင့်မလာပြီးတော့လှုပ်တယ်ဆိုတော့တပြို့တို့အပေါ်မှာမေတ္တာရောက်တယ်လားမရောက်ဘူးလားမေးရင်အဲ့တော့တပြို့တို့ကဒီမေတ္တာကိုတန်ဖိုးထားတတ်ရတယ်မေတ္တာကိုဘာလှုပ်တတ်ရတယ်လဲတန်ဖိုးထားတယ်ဆိုတာလိုက်နာကျင့်သုံးရတာတန်ဖိုးထားတယ်ဆိုတာလိုက်နာမကျင့်သုံးဘူးဆိုရင်ဘာထားရမရောက်ဘူးလဲဒါလေးတွေကိုတူတူသိစေခြင်းနဲ့သေးသေးမွားမွားလေးတွေတော့သေးသေးမွားမွားလေးတွေပဲသို့တော်ဖရာဟောတယ်လို့ပေါ့ဥတကပိန္တုနိပါတေနဥတကုံဘောပိပူရတိရေဆက်ကလေးတွေတပေါက်တပေါက်ကြရင်ရေအိုးဟာကြာတော့ပြည့်တာပဲနောက်ဆုံးရာဝင်အိုးတွေတောင်မှမိုးရေပေါက်လေးတွေတစ်စက်ချင်းကြာတာနဲ့ပြည့်သွားတယ်လို့ပဲစီကန်းဆိုတာလေသေးသေးမွားမွားလေးတွေကစလိုက်နာနိုင်မှကြီးတဲ့အထိလိုက်နာခြင်းစိတ်ရှိပါတယ်အဲ့ဒါကြောင့်မို့ဒါကိုတူတူရှောက်ထားရခြင်းဖြစ်တယ်နောက်တစ်ချက်ကစာနဲ့ပတ်သက်လို့ပေါ့စာနဲ့ပတ်သက်လို့တပီတော်တန်ခါအဲ့တရားလည်းပဲများနေတယ်တပီတော်ကြောင်းမှာတပီတော်ယူဆတယ်ပေါ့နော်ဒီစာမျိုးပဲကိစ္စတွေဒီမှာဒီနှစ်ကအာဂုံအတွက်တပီတော်တိတ်ပြီးတော့တတိယဇန်စပြီးတော့ဒီကြောင်းဆောက်နေတဲ့ကိစ္စတွေတို့အလုံးရှုပ်တာတွေတို့ပါသွားတဲ့အတွက်တတိယဇန်စပြီးတော့အာဂုံဘလောက်ရတယ်ဆိုတော့ဒီနှစ်တစ်နှစ်တော့တပီတော်တိတ်မစစ်မိဘူးအရင်နှစ်တည်းကတော့တပီတော်စစ်တယ်နောက်တစ်ချက်ကတပြို့တို့အကြီးတွေရဲ့ခြွေရင်းချက်လေးတခုပြောဦးမယ်။နာယကတွေအပါဝင်အလုံးစာချတွေရဲ့ခြွေရင်းချက်ကဘာလဲဆိုတော့တပြို့တော့ခါတိုင်းခါနဲ့မှာဘာလို့တလဲမေးရင်စာဖြည့်ပြီးလို့ရှိရင်နောက်ရက်မှာအဖြေလေးတွေကိုတခုချင်းလိုက်ကြည့်တယ်။တခုချင်းကြည့်ပြီးတဲ့အခါမှာလက်ရည်တော်လှပါရဲ့ဖြေတာတွေကစနစ်မကျဘူး။အစာဆုံးကြောင်းကိုမြင်းကြောင်းနဲ့မချတာတို့ဆက်ရည်တာတို့နောက်ပြီးတော့တင်းနှစ်သုံးလေးကိုတနည်းကိုတနည်းလို့ရေးထားတော့တိတ်ပြီးတော့ထန်ကြိုင်းမကြတာတွေဆိုရင်တပီတော့နံပါတ်1ရပါစီနောက်တစ်ပတ်ကျရင်ကြည့်ဖြေခဲ့တရက်တစ်ပုတ်ဖြစ်ဖြစ်ဖြေနောက်တစ်ပတ်ကျရင်လာပြီးတော့ပြလက်ဆိုပြီးတော့10ပုတ်တိုင်10ပုတ်ဒါမျိုးဖြေခိုင်းလေးရှိတယ်ဒါတပီတော့ရဲ့အလေးပေါ့နောက်တစ်ခါစကားပြေရေးသားတာမကောင်းဘူး
စကားပြေးရေးသားခဲ့ပါလို့မေးလိုက်တဲ့အခါမှာမြန်မာစကားဟုပဲဖြောင်းအောင်မပြောနိုင်ဘူးရေးမရေးနိုင်ဘူးဆိုရင်တပီတော့သူတို့ကိုပဇက်နဲ့ဖြေးပြဖြေးပြပြီးတဲ့ကလက်တွေ့ရေးခဲ့ပါနှစ်ပုတ်ဖြစ်နှစ်ပုတ်ဒါမျိုးလုပ်လို့ရှိတယ်ပေါ့အဲ့တော့အဲ့ဒါလေးတွေကိုလည်းပဲနိုင်ရကတွေကစပြီးစာချတွေဒီအဲ့ဒါလေးကိုဂယုစိုက်ပေးစမ်းပါဒါတိတ်ရေးကြီးတဲ့ချက်တပီတော့သူတို့ကိုတပီတော့က
Nayagariyo, Nunayagariyo, go chare sawama, Nembete yara pshibazi, Sayi davo makamu, Nyama zagabi makamu zing guani bazene biobia bido, Pibido labjava, tamuli lobeva. Kulevedi, petamanga pima uzawana, leye to do nyanido, dosing udene, sejong yegeva, tamuli ribo. Hello, di Pibido labjare so that Shempiado, dampine, de yejiva, the video of Luigi Pilara kama. คุณเอาไปมาบ่ฮู้กิสสะเนเน่ผิดล่ะတော့ဒီဘုံမှာအာယုံကြောသွားမှာဆိုလို့ကလေးတွေဘုံမှာတုတ်တက်စေခြင်းမာတယ်ဆိုရင်အဲ့ဒီကြောင်းကြလေးတွေကိုတော့တို့ရို့နိုင်ရကတွေဟာလာမနှစ်ကစပြီးတော့ဒါလေးတွေကိုအတန်းတီးတီးလှုပ်ပေးပါခေါ်မေးလို့မလှုပ်ဖြစ်ဘူးဘာဖြစ်ဘူးဆိုရင်အဲ့ဒါကြောင်းကြမေးရရောက်ပါတယ်တို့ရို့ကစာချယုံလေးနဲ့မပြီးပါဘူးသူတို့စိတ်တည်းကြီးရမြင့်တက်လာအောင်ငါမနေလောက်ဩဝ
ကျောင်းသားတွေကိုယ်ကတပုတ်လောက်ဖြည်းဖြည်းဖြေးပြမကောင်းမှုဆိုလို့ရှိရင်ဒါလေးကိုရေးပြီးတော့လာပြဒါလောက်ထိကျောင်းကျဆိုင်နိုင်မှာသူတို့ဘုံမှာမေတ္တာတရားထားရရောက်ပါတယ်ဟာစာချပြီးတာပဲဆိုယုံနဲ့တော့မေတ္တာတရားလည်းမရောက်ဘူးသူတို့လည်းပဲဆုပ်ယုပ်သွားနိုင်ပါတယ်အဲ့တော့အဲ့ဒီကိစ္စလေးတွေကိုလည်းပဲကြုံလို့တပြီးတော့အားလုံးသတိပေးပါတယ်အဲ့အာဂုံအားနေတဲ့ကိစ္စတွေကိုတော့တပြီးတော့ဒ
ကျိုးစုလို့ရှိရင်အကြီးတန်းဆိုရင်ဒါကိုပိုင်းလုံးရတဲ့နဲ့တင်းကျိုးဆိုတာတပီတော့ကိုယ်တိုင်စာပြန်ခဲ့တာပဲတပီတော့စာတင်တဲ့နှောင်းကပြန်ခဲ့တယ်တဏှာကြီးတာတာလေးဆယ်မိနစ်လောက်စွန့်ရင်တင်းကျိုးကိုပိုင်းဆိုတာပြီးပါတယ်အဲ့တော့နောက်ဆုံးမှာပါဠိတိတ်္ခါရံပထမရံသုံးလက်ဒီပါးကြီးရနေပြီစီအာဂုံမရပဲနဲ့ဒီရေးပြည့်အတွက်ကြီးလုံနေလို့ရှိရင်တပီတော့နောက်ဆုံးမှာမျက်လုံးလေးပဲမှ
ြက်ပါတဲ့ပါတယ်လို့မေးရင်ဒီပထမကြီးတန်းဆိုရင်အဘိဓမ္မာတွေတော့မပြောလို့ပါဘူးတပိတော့လည်းပဲအဘိဓမ္မာတိတ်အားနေခဲ့ပါတယ်အကျံနဲ့ခုနလိုပေါ့ကြက်တင်ကြက်တိုက်တဲ့ဆန်းတို့အလင်္ကာ၄ဘိုင်းလောက်တော့နောက်ပြီးတော့တင်းကျူတို့ဆိုင်ရဆိုင်ရလေးတွေကတော့ရတဲ့ရတိုက်တာရနေမှာကောင်းပါတယ်အဲ့အာဂုံကိစ္စကတော့လာမနှစ်ကိုတပိတော့အထူးတင်းတင်းကြက်ကြက်လုပ်မယ်အာဂုံမရဘူးဆိုရင်ကိုရက်ကိုရွာပြန်ပြီးတော့ဒါတွေကစာချမဟုတ်တဲ့ပုံကိုယ်တွေဆိုရင်ကိုရက်ကိုရွာပြန်ပြီးတော့ဘလောက်ကြက်ခဲ့ဒါမျိုးတွေတပိတော့ခိုင်းမှလိမ့်မယ်အဲ့တော့ရှင်ပြားတို့ဘက်ကလည်းပဲဒီစာပြန်တဲ့ကိစ္စလေးဟာငါရောငါတို့စာပြန်လို့ရှိရင်အာဂုံရမအာဃလူအာဂုံရမအာဃလူဖြစ်တယ်လို့ပဲမျက်လုံးမုံနဲ့ယောဂါလည်းပဲတတ်တာစေတယ်။တပိတော့ဆိုလို့ရှိရင်တတိယဇင်ထိလုံးဝညစာမကြည့်ပါဘူး။နောက်စာချာတန်းကြမှာနည်းနည်းပါးပါးကြည့်တယ်။စာသင်တန်းတွေဖြေခဲ့တယ်ညစာကြည့်တာနီးမှပဲကြည့်တယ်လုံးဝမကြည့်တော့ဘူး။ရတဲ့စာပဲပြန်နေတယ်။တတိယဇင်တပိတော့ဘလောက်ထိအာဂုံတွေကြက်ခဲ့လဲမေးရင်ဓမ္မပရဂါထာဖွင့်တထအနေနောက်ဆုံးအထောထိအကုန်လုံးတတိယဇင်ဆိုင်ရာ16ဝက်လာမသိဘူး။အကုန်လုံးတပိတော့ကြက်ခဲ့တယ်။မေးတော့တပုတ်မှမမေးပါဘူး။အဲ့ဒါဘာဖြစ်လို့လဲဆိုတော့ကြက်ပြီးတော့တပည့်တော့ညတိုင်းပြန်လာတယ်နောက်ဆုံးမျက်လုံးမှုန်တာတွေတပည့်တော့တွေ့ရတယ်အခုမန္တလေးမှာတပည့်တော့ရဲ့တန်ငယ်ချင်းလူထွက်ပြီးတော့သာသနာရေးမှူးဖြစ်နေတယ်သူဆိုလို့ရှိရင်16နှစ်သားလောက်ကလေးမျက်မှန်ထူကြီးနဲ့အဲ့ဒါတွေကြည့်ပြီးတော့တပည့်တော့ခုဘုန်းကြီးဦးသူဇနဆိုလဲမျက်မှန်ထူကြီးနဲ့သူတို့ကတပည့်တော့နဲ့ရင်းနေတာပဲအဲ့တော့မျက်မှန်ထူတာတွေကြည့်ပြီးတော့ဩငါဘလို့ရှောင်လွှဲရမလဲအဲ့ဒီကလေးရဲ့တပည့်တော့စိတ်ထဲမှာညညာငါဖြစ်နိုင်ရင်စားမကြည့်ဘူးဆိုတဲ့စိတ်နဲ့လှုပ်ခဲ့တယ်ခုချိန်ကြည့်လေမျက်လုံးကထိုက်တဲ့လောက်ကောင်းနေတယ်မြန်မာကခုတော့40ကျော်လာတဲ့အခါမှာ40တော်တော်ကျော်လာပြီ44တည်းရောက်လာပြီအဲ့တော့ခုတော့မျက်လုံးကနည်းနည်းမှုန်ကျင်တယ်လို့တော့ဖြစ်လာတယ်ပေါ့အဲ့တော့ဒါတွေဟာအာဂုံကြက်ရခြင်းရဲ့အကျိုးကျေးဇူးပါတယ်လို့မေးရင်လက်တွေအားဖြင့်မျက်လုံးမှုန်သလားမျက်လုံးကောင်းသလားမေးရင်မျက်လုံးနေကောင်းလာပါတယ်နောက်ပြီးတော့စာချတဲ့အခါမှာဆိုရင်ဆိုလိုက်လို့ချင်းပထမဆင့်ဆောင်ပုတ်တွေဆိုရင်ခုချိန်ထိတပီတော့နှုတ်ထဲမှာတက်တယ်နံကိုင်းဆိုလို့ရှိရင်လည်းပဲတပည့်တော်တက်ကြတရားဖြည့်တယ်တက်ကြတရားစာချတန်းဖြည့်တာတော့မှနံကိုင်းကိုတပည့်တော်နေ့လေအဲ့ချိန်လေးမှာ10မိနစ်15မိနစ်ယူပြီးတော့တရက်တစ်ခိုင်းနှစ်ခိုင်း
ဒီတိုင်းလိုက်ပြီးတော့ဖတ်လိုက်ပြန်လိုက်ဒါမျိုးကြိုးစားခဲ့လို့လည်းမြန်တာပါအဲ့တော့အာဂုံရလို့ရှိရင်စာမွေးပွဲမှာလည်းပဲကျေးဇူးပြုပါတယ်မျက်လုံးမှုန်လည်းပဲတတ်တာပါတယ်အဲ့တော့ဆရာသမားရဲ့စကားကိုအကျိုးရှိမယ်အပြစ်ကင်းမယ်ဆိုရင်ရှင်ဖျားတို့ကြိုးစားပြီးတော့လိုက်နာပေးပါအဲ့ဒါဆိုရင်ရှင်ဖျားတို့အတွက်အကျိုးကျေးဇူးတွေအများကြီးခံစားနိုင်ပါတယ်ဒါကြောင့်မို့ဆရာသမားရဲ့အပြ
ါစေ။